Spread omission da phit di ayugan de yelo atwa usan da jo nyun cha yi mu shi ni chou yon ayugan de yakan atwa ko dai mala jon la myu ne de ya yon phit mu san ya amu ji aman 69 myin saung 60 ni twin u aung thon a 1984 ku ni mu ye thong dai be phit se tat daw sewa mya upade pou ma 6 kha kwe ni 14 kha ji do a ya ဆွဲချက်တင်းခဲ့ပြီးနောက်ပုံမှန်14ခန်းကြီးအရာအလုံးနှင့်ထောင်3နှင့်ကြာခံစေရန်အမိန့်ချမှတ်ခဲ့ပြီးပုံမှန်6ခါခွေအရာအပြစ်မရှိဟုတုံးသက်၍အမှုမှာအပြစ်အပြန်လွတ်ခဲ့သည်အဆိုပါအမိန့်ကိုရှေ့နေကြုံယုံကမကျေနပ်သဖြင့်ပြစ်မှုဆိုင်ရာကျင့်တုံးဥပဒေပုံမှန်423ကိုတင်သွင်းတော်လေ အမှန်ရှေ့ရတဆက်နှင့်မြင်ဆောင်96တုံးကိုတင်သွင်းတော်လေမအောင်မြင်သဖြင့်တရားစီရင်ရေးဥပဒေပုံမှ6အရာအထူးအယူခံဝင်ခွင့်ပြုရန်ဆက်လက်လျှောက်ထားခဲ့ရာအောက်ပါအရေးယူနောက်သောပြဿနာကိုစုံညီရုံးဖြင့်ကြားနာရန်အထူးအယူခံဝင်ခွင့်ပြုခဲ့သည်မူရစ်စေဝါ300တူထံမှ၎င်း300တော်မူရစ်စေဝါပမာဏကိုမူရစ်စေဝါ300သည်ကရိယာနှင့်တကွာဖမ်းဆီးရမည်သောအမှုတွင် မူရစ်စေဝါ300ကျင့်အတွက်ပြစ်မှုတရားထက်ဖြင့်စီရင်ခြင်းမှန်မှန်မှန်အမှုမှာစကိုင်းတိုင်းကျွန်းလာမြို့နယ်မော်ကေအရှိယွာနေဦးအောင်ထွန်းဤနေအိမ်တို့စကမ်းမူဒူရဲအုပ်ထွန်းထွန်းဝင်းနေအဖွဲ့က ညစေနာဤ90ခန်းတွင်တည်င်းအရာဝင်ရောက်ရှာဖွေကြရာအလေးချိန်ဘိမဲတပြားသားခန်တထုံနှင့်ဘိန်းရှူပြောင်းအပါဝင်ဘိန်းရှူရာတွင်အသုံးပြုသောပစ္စည်းကရိယာစုစုပေါင်း12မျိုးကိုတွေ့ရသဖြင့်တိုင်ချက်ရေးဖွင့်ခဲ့သောအမှုဖြစ်သည်နိုင်ငံတော်အတွက်လိုက်ပါဆောင်ရွက်သောရှေ့နေကြုံယုံညွန်ကြားရေးမှုကအဓိကထားရွေ့တင်ပြရာ၌အယူခံတရားခံဦးအောင်ထွန်းသည် မူရစ်စေဝါ300တူဖြစ်ကြောင်းဓာတုဗေဒဝန်ရုံး၏ပြန်ကြားစာတက်တီကန်ခါကွေးအရာပေါ်ပေါက်သည့်အပြင်၎င်း၏နေအိမ်မှာဘိမဲတပြားသားခန်နှင့်ဘိန်းရှူကရိယာများတွေ့ရှိခဲ့ကြောင်းလည်းထင်ရှားသောကြောင့်1964ခုနှစ်မူရစ်ထုံတိုင်းဘေးဖြစ်စေတတ်သောစေဝါများဥပဒေ
ပုံမှန်6ခါခွေးနှင့်စလီကန်တီတို့အရာတိချဆွဲချက်နှစ်ရက်ဖြင့်ပြမှုဆိုင်ရာကျင့်သုံးဥပဒေပုံမှာ293ခါခွေးနှင့်အညီပြမှုထင်ရှားစီရင်ရန်တင်ကြောင်းရှိတာတင်ပြရှောက်လေသွားသည်တရားခံဦးအောင်ထွန်း၏နေအိမ်သို့ဝင်ရောက်ရှာဖွေခြင်းမှာညအချိန်ဖြစ်သည့်ဖြင့်ဤဥပဒေအရရှာဖွေဝရမ်းလိုအပ်သည့်အပြင် ရှာဖွေပြီးနောက်မှာရှာလာကြသူများဖြစ်သောကြောင့်ရှာဖွေခြင်းမှာဤဥပဒေနှင့်မညီဟုဆုံးဖြတ်၍ထောင်၉၉၄ခုနှစ်မူရီထုံတိုင်းဘေးပစ္စည်းတက်သောစေဝါများဥပဒေပုံမှန်၆ခါခွေအရာဆွဲချက်နှင့်ဆက်လျင်ပြီးကျွမ်းလာမြို့နယ်တရားရုံးကအမှုမှာအပြည့်အပြတ်လွတ်ခဲ့ခြင်းဖြစ်သည်ပြမှုဆိုင်ရာကျင့်သုံးဥပဒေပုံမှာ၄၁၀ခုအရာ ရှိနေချုပ်ယုံကတင်သွင်းသောအယူခံအမှုအမှတ်၈၁၂မြင်းဆောင်၉၃တွင်တရားရုံးချုပ်ကညနေတရားရုံး၏အမိန့်ကိုအတည်ပြု၍အယူခံမှုကိုပလက်ရနိုင်အောက်ပါတိုင်းသုံးသပ်ထားသည်ဦးအောင်ထွန်းမှာစီးတုံးဆွဲသူဖြစ်သည့်မှာပေါ်ပေါက်ခြင်းဘိန်းရှိကရိယာများ၎င်းထံမှတွေ့ရှိခြင်း၎င်းထံမှာဘိန်းမဲတပြားသာတွေ့ရှိခြင်းတို့ကြောင့်၎င်းသည် 1928ပြည့်စည်တက်သောစေဝါများဥပဒေပုံမှန်6ခါခွေးနှင့်စလီကကြီးတို့တွင်အကျုံးဝင်သောပြုလုပ်မှုတစ်ခုတည်းကိုသာပြုလုပ်ခဲ့သည်ဟုယူဆရမည်ဖြစ်သည်တို့ဖြစ်ရာတရားခံဦးအောင်တွန်၏နေအိမ်သို့ညအချိန်ဝင်ရောက်ရှာဖွေခြင်းမှာဤဥပဒေနှင့်အညီမဟုတ်၍တင်းစီရမည်သောဝူရစေဝါပစ္စည်းများနှင့်ဆက်လျင်ပြီးဦးအောင်ထွန်းတွင်တာဝန်မရှိကြောင်း ညနေတရားရုံး၏ကောက်ယူဆုံးဖြတ်ချက်ကိုတရားရုံးချုပ်ကအယူခံမှုတွင်လက်ခံခဲ့ခြင်းမဟုတ်ဘဲဦးအောင်ထွန်းထံမှဝူရစေဝါလက်ဝဲတွေ့ရှိခြင်းနှင့်ဦးအောင်ထွန်းသည်မူရစေဝါသုံးဆွဲသူဖြစ်ခြင်းတို့ပေါ်ပေါက်သိတာဦးအောင်ထွန်းသည်ပြုလုပ်မှုတစ်ခုတည်းကိုသာပြုလုပ်၍ပြစ်မှုကျူးလွန်ခြင်းဖြစ်သောကြောင့်ပုံမှန်စလီကကြီးပါပြစ်မှုတရက်တည်းဖြင့်စီရင်ခြင်းမှာလုံလောက်မှန်ကန်သည်ဟု ဆုံးဖြတ်ခဲ့ခြင်းဖြစ်ကြောင်းတွေ့ရသည်။တို့အတွက်နေအိမ်ဥပစာအတွင်းမှာမူရစ်စေဝါများတွေ့ရှိရမှုနှင့်မှတ်ပုံတင်မတင်ပဲမူရစ်စေဝါသုံးဆွဲမှုတို့ကိုဦးအောင်ထွန်းသည်ပြုလုပ်မှု Act တစ်ခုတည်းပြုလုပ်ခြင်းဖြင့်ကျူးလွန်ခြင်းဟုတ်မဟုတ်ဆိုသောအချက်ကိုလည်းစီးစစ်သုံးသပ်ရန်ရှိပေသည်။ပြစ်မှုဆိုင်ရာကျင့်သုံးဥပဒေပုံမှန်နှစ်နာကြီးတွင်ပြစ်မှု Offense ဆိုသောစကားရက်သည်ဒီဇဲဥပဒေတရရရအရာ ပြစ်ဒဏ်ထိုက်တင်သောပြုလုပ်မှု Act သို့မဟုတ်ပြက်ကွက်မှု Omission ကိုရည်ညွှန်းကြောင်းပြဆိုထားပြီးတိချပြစ်မှုအရရအတွက်စွဲချက်တိချစီဖြင့်စစ်ဆေးစီရင်ရမည်ဖြစ်ကြောင်းလည်းပြစ်မှုဆိုင်ရာကျင့်သုံးဥပဒေပုံမှာ232နှင့်235တို့တွင်ပြထန်ထားသည်အရမှုတွင်ဦးအောင်ထွန်းထံမှာမူရထုံတိုင်းဘေးပစ္စည်းတက်သောစေဝါများနှင့်သုံးဆွဲသည့်ကိရိယာများ တင်းစီရမည်ခြင်းမှာ1924ခုနှစ်မူရထုံတိုင်းဘေးဖြစ်စေတတ်သောစေဝါများဥပဒေပုံမှန်6ခါခွေအရာပြစ်မှုထင်ရှားစီရင်ရမည်ပြုလုပ်မှုတစ်ခု One Act ဖြစ်ပြီးရှင်းမူရစေဝါများကိုတတ်မှတ်ထားသောတပ်ဆိုင်ရာမှတ်ပုံတင်ဌာနတွင်မှတ်ပုံမတင်ဘဲသုံးဆွဲခဲ့ကြောင်းစစ်ဆေးပေါ်ပေါက်ချက်အရအဆိုပါဥပဒေပုံမှာစလီကကြီးဖြင့်ပြစ်မှုထင်ရှားစီရင်ရမည် တိချဖြစ်သောပြက်ကွက်မှုစပရက်အော်မစ်ရှင်သာဖြစ်သည်မှတ်ပုံမတင်ဘဲမူရစ်စေဝါသုံးဆွဲသည့်ပြစ်မှုကိုမူရစ်စေဝါတရားမဝင်လက်ဝယ်ထားရှိရုံများဖြင့်ကျူးလွန်ခြင်းမရှိသေးချေမူရစ်စေဝါကိုတရားမဝင်လက်ဝယ်ထားရှိခဲ့သောပြစ်မှုကိုကျူးလွန်ပြီးနောက်မှသာထိုမူရစ်စေဝါကိုသုံးဆွဲသည့်တိချဖြစ်သောပြစ်မှု separate offense ကိုထပ်မံကျူးလွန်ခြင်းသာဖြစ်ပေသည်တိချစီဖြစ်သောပြစ်မှု ဦးအောင်ထွန်းကကျူးလွန်ခဲ့ခြင်းဖြစ်သည့်ဖြင့်၎င်းအပေါ်1924ခုနှစ်မူရထုံတိုင်းဘေးဖြစ်စေတက်သောစေဝါများဥပဒေပုံမှန်6ခါခွေးနှင့်စလီကကြီးတို့အရာပြစ်မှုနှစ်ရက်ဖြင့်ကျွမ်းလာမြို့နယ်တရားရုံးကဆွဲချက်တင်စစ်ဆေးခဲ့ခြင်းမှာအထက်တွင်ဆိုခဲ့သည့်အတိုင်းပြစ်မှုဆိုင်ရာကျင့်သုံးဥပဒေပုံမှန်နှစ်နာကြီးပုံမှန်233နှင့် 235ပါပြဋ္ဌာန်းချက်များနှင့်
bệnh tôn suy chỉ ở đoạn phía mù này là lòng cổ phía lâu mù đã khu đế phía ta phía lâu chú lâu này mà cả phía mù xa nhà ủ bà đi bộ mà khoan nà xe đưa bà phía thành cho cô ở thảo ở thảo phía ủ ảnh thông á lâu về thả sĩ đó phía mù đầy thả bộ mù biến thành đó phía thả mà bê bê xin yên bàn quên xì mì phía bê đi phía mù xa nhà ủ bà đi bộ mà khoan nà xe đưa nè ủ bà mà gà dì đuên ảo bà đài phía thành thả bà đi khoan nà xe đưa The cozy, Pimu miao do, a say a pime ya, bao nati, Pimu go, Julon do a, dear limpia danger, mashiba ga, to Pimu miao do, a say a pime ya, and then, Pimu the cuckoo a drap, be nine do, pitenta, puyu mapea. Thirty maho, the cozy quay you lay, Pimu the cook miao di lep hiway, thirty maho, the cook tap boma, Pimu miao di lep hiway, su bong you lay, a chap Pimu the coolam miao do, Pulomu a mule mule go, Julon do a, Sisi do de ya yunga, a tapa pimu de cuckoo a dra, be nine do pitenta, bomo pitando pitango mapea. Ubamamia, gaji, mong pu ga, mong ni go, don ne a chengase ya yi. Shine di a chemia go, subang yu la gao, da chessi quay yu la gao, mong ni a na jinzi ya, mimi a lu a layout, pu lo do pimu go, mong pu julo ya yaldi, mong pu di. A chat dying a dwarf, pitten, tightening yami soba ga, the chelling in tenija, nipong aze, town and jinka yami pity. Do yadre, mong pu di, shine that though a chat along a dwarf, pitten, de yate a dwata, cham matching kayami. Do pia, muye siwa nin, don sway kariyamia, low way target though, uang don e, pulo mune, a soba muye siwa go, mapo matime, don sway do, pulo mum yama. Supong shuma, pimu de yam yauti, pulomu yamahoti a pin, pulomu de yesi a dwa, dicha pimu a di di ko, julonjin pito jao, pimu saya opati boma, connaissette dwin, piatentati, pulomu yago, dakosi quayule, pimu yam yaupi, pulomu yango, supong ju di a car, a cha pimu de kum yauti, pulomu yamaho jao, tin shabi. Do a dwa? ပေမဲ့နေပင်းရှူကရိယာများတွေ့ရှိသိသိရမိခြင်းနဲ့မူရစီဝါ34ကျင်းတို့ကိုပြုလုပ်ခဲ့သောဥအောင်ထွန်း၏ပြုလုပ်မှုများသည့်1996ခုနှစ်မူရထုံတိုင်းဘေးဖြစ်စေတတ်သောစေဝါများဥပဒေပုံမှန်6ခါကွင်းနှင့်14ခါကြီးတို့တွင်အကျုံးဝင်သောပြုလုပ်မှုတစ်ခုတည်းကိုသာပြုလုပ်ခဲ့ခြင်းဖြစ်ကြောင်းတရားရုံးချုပ်၏သုံးသပ်ချက်မှာပြုမှုဆိုင်ရာကျင့်သုံးဥပဒေပုံမှန်293 ပြမှုဆိုင်ရာဥပဒေပုံမှာ92ပါးပြဋ္ဌာန်းချက်များနှင့်ညီညွတ်မှန်ကန်သည့်ဟုမဆိုနိုင်ချေအများပြည်သူတို့ဝင်ထွက်သွားလာခြင်းမပြုနိုင်သောအရင်တွင်သောတည်င်းအရာဒွေအုပ်အဆင့်ထံမနှိမ်သောရဲတပ်ဖွဲ့ဝင်ကနေ့အချိန်နေထွက်ချိန်နှင့်နေဝေချိန်ကြာကာလတွင်ဝရမ်းမပါဘဲဝင်ရောက်ရှာဖွေနိုင်တော်လဲညအချိန်နေဝင်နေ့နေထွက်ချိန်ကြာကာလဖြစ်လျင်မှု ရှာဖွေရန်အမိန့်ဝရမ်းပါမတာဝင်ရောက်ရှာဖွေနိုင်ခွင့်ရှိကြောင်းဟောင်ကိုရာ84ခုနှင့်ဝူရထုံတိုင်းဘေးဖြစ်စေတတ်သောစေဝါများဆိုင်ရာနေဥပဒေများပုံမှန်50ကိုကတိတွင်ပြဋ္ဌာန်းထားသည်ဤအမှုတွင်ဥအောင်ထွန်း၏နေအိမ်သို့လူရဲအုပ်ထွန်းထွန်းဝင်း၏အဖွဲ့ကရှာဖွေရန်အမိန့်မပါဘဲညအချိန်ဝင်ရောက်ရှာဖွေခြင်းကြောင့်၎င်းရှာဖွေတတ်သည်များမှာရှာဖွေပြီးမှရောက်လာကြခြင်းကြောင့်၎င်း နေဥပဒေနှင့်မညီညွတ်သဖြင့်တွဲရှိသိသိကဲ့သောဝိရစီဝါပစ္စည်းများနှင့်ပတ်သက်ပြီးဥအောင်ထွန်းအားလက်ဝယ်တွဲရှိမှုနှင့်အပြစ်ပေးရန်အားနည်းနေသည်ဟုမြို့နယ်တရားရုံးကသုံးသပ်၍အပြီးအပြည့်လွတ်ခဲ့ခြင်းဖြစ်သည်တို့ရတွင်မူလယုံအမှုတွဲရှိရှာဖွေပုံစံတည်တည်ကံကကြည်တွင်ရှာဖွေတည်တည်တုံဦးလက်မှန်ရေးထိုးတာပြီးရှင်းသောအထက်မှအဓိကတည်တည်ဖြစ်သော ရက်ွက်ငင်းဝပြပြမှုတိဆောက်၏အဖွဲ့ဥက္ကဋ္ဌဦးဆောင်မလိုပြတေကဘိမဲပါသောပလတ်စတစ်အထုပ်တထုပ်ကိုလကောင်းကိုယ်တိုင်ဦးအောင်တွန်း၏နေအိမ်တစ်စက်ပိတ်အောက်မှတွေ့ရပြီးမေးမြန်ရာဦးအောင်တွန်းကလကောင်း၏ပစ္စည်းဖြစ်သည်ဟုဝန်ခံကြောင်းဘိန်းရှူကရိယာများကိုလည်းရှာဖွေတွေ့ရှိခဲ့ကြောင်းရုံးရှိတွင်ထွက်ဆိုခဲ့သည်အဆိုပါထွက်ဆိုကြပါဦးအောင်တွန်းကတစုံတရာပြန်လည်မေးမြန်းထားခြင်းမတ
yami ke chao, anye ma pwa te phie, mui siwa amandake tui ke chen hou ma hou, tita tinsha ziyan piu lo ta do,
ပြတ်ထန်းချက်ကိုလိုက်နာရတွင်လိုအပ်ချက်အနည်းငယ်ရှိခဲ့ခြင်းဖြင့်အမှုတစ်ခုလုံးပြတ်ပြဲခြင်းမရှိနိုင်ပေ။အဆိုပါမူသောဘောကိုဒေါ်သိန်းကြီးနှင့်ပြည်တော်စုဆိုရှယ်လစ်သမ္မတမြန်မာနိုင်ငံတော်အမှုနှင့်ပြည်တော်စုဆိုရှယ်လစ်သမ္မတမြန်မာနိုင်ငံတော်နှင့်မောင်တင်ညွန့်အမှုတော်တွင်ဆုံးဖြတ်ခဲ့ပြီးဖြစ်သည်။တဝက်တွင်ဤအထူးအယူခံမှုကိုခွင့်ပြုပြီးဥအောင်ထွန်းအားထောင်900ခုနှ
ကျောင်းသားမျိုးနဲ့တရားရုံး၏အမိန့်နှင့်ရှင်အမိန့်ကိုအတီးပြုခဲ့သောတရားရုံးချုပ်၏အမိန့်တို့ကိုပယ်ဖျက်ပြီးဥအောင်ထွန်းအားအဆိုပါဥပဒေပုံမှန်6ခါကွေးအရာအလုံနှင့်1000နှစ်ကြာခံစေရန်အမိန့်ချမှတ်လိုက်သည်။ဤအဖြစ်တန်နှင့်ပုံမှန်14ခါကြီးအရာအလုံနှင့်1000နှစ်ကြာခံစေရမည်ဖြစ်တယ်လို့ကိုတပေါင်းနှင့်ကြာခံစေရမည်။